အိုးသားရဲ့အမေဒီမြေကွက်လေးတော့ဆုံးရှုံးရတော့မယ်လို့ထင်နေတာဒါပေမဲ့သားလေးကအချိန်မီပြန်ရောက်လာခဲ့တာပဲအမေကျွန်တော်မင်းသူစီကအကြောင်းအရာအားလုံးသိခဲ့ရလို့ချက်ချင်းပြန်လာတာပါအမေကိုအခုလိုဒုက္ခရောက်စေခဲ့ပြီလို့တောင်းပန်ပါတယ်အမေရဲ့အလုပ်တွေများလို့နေလို့အိမ်ုံတော်မပြန်ဖြစ်ခဲ့တာပါအမေရှားပါတဲ့သားရဲ့အမေနားလဲပါတယ်မင်းသူကအဖြစ်ပြက်အားလုံးကြည့်နေပြီးပို့ပြီးတန်တရားဝင်လာတယ်နေမင်းကအယောင်ချမ်းသာနေပြီဆိုပြီးသူ့မေစီဘာလို့တခါမှမပြန်လာခဲ့တာလဲပြီးတော့သူ့စိတ်ထဲမှာမိခိုးနဲ့အများကြီးပေါ်လာပါတယ်ဝိုင်းစားလိုက်တာကွာဒီအချိန်ဆိုအမေလည်းအိတ်လောက်ပြီးသွားပြီးတော့ထမင်းရှာစားအောင်မညနေလာတဲ့အခါမှာသူ့အမေအိပ်ပျော်သွားပြီဖြစ်လို့နေမင်းကမိဖို့ကြောင့်နဲ့တိတ်တဆိတ်ဝင်လာတယ်။တစ်နေ့လုံးဘာမှမစားသေးတဲ့အတွက်ထမင်းကိုအငန်းမရစားနေခဲ့ပါတယ်။ Oh yes အရသာရှိလိုက်တာကွာ။ဒီလိုအိမ်ချက်ထမင်းမျိုးမစားတာကြပြီ။မျက်ရည်တောင်ကျချင်လာပြီ။ပတ်စံကတလောက်ပဲကြံတော့တယ်။ဘလို့ဆက်ပြီးတော့နေထိုင်ရမလဲ။အဲ့ဒီချင်းငွေရလဲကုန်ပြီ။နေမင်းကထမင်းစားပြီးတဲ့နောက်သူ့ရဲ့ပတ်စံအိတ်ကိုဖွင့်ကြည့်လိုက်တော့အကျွေးစိတ်တစိတ်ပဲကြံပါတယ်။ဒါပေမဲ့ကြံနေတာကတော့အကျွေးတောင်ကြီးပဲဖြစ်နေပါတယ်။အဲ့ဒီညမှာသူလုံးဝအိတ်မပြောခဲ့ပါဘူး။ငါတီနီလန်းကိုရွေးခဲ့တာမှန်ရဲ့လား။အကျွေးနဲ့အကျွေးကိုပြန်ဖုံးဖို့ပဲသိတယ်။ဆက်ဖို့နီလန်းကိုတော့မစင်စားမိဘူး။နေမင်းရဲ့အိတ်ပီလာသားရဲ့အမေဝင်ခဲ့မယ်နော်။ဟောဝင်လာခဲ့ပါအမေ။သားမအိတ်သေးဘူးလားကွ။ဘာလို့အခုချိန်နေမအိတ်သေးရလဲသားရဲ့သားလေးပေမန်းနေမှာပေါ့အမေသားကိုအရန်ကုန်ယူတယ်နော်သားဒီနေ့အမေသားအရန်တော်တယ်ဒီနေရာထိရောက်လာဖို့မင်းဘလောက်စူးစမ်းခဲ့ရတယ်ဆိုတာအမေသိတယ်သားဒါပေမဲ့ကိုအရန်မပေမန်းစင်နဲ့နော်သားဘေးကင်းကင်းနဲ့အိမ်ပြန်လာတာပဲအမေအတွက်လုံလောက်နေပါပြီသူ့အမေကအဲ့လိုပြောတာကြားရတဲ့အခါသူ့အမေကသူ့ကိုတထင်းလို့အထင်မှားနေတဲ့အတွက်သူ့အမေပေါ်ပို့ပြီးအာနာစိတ်ဖြစ်မိတယ်။သူဟာအရှုံးသမားတယောက်ပါဆိုတဲ့အမှန်တရားကိုသူ့အမေကိုဖွင့်ပြောပြချင်ပေမဲ့အဲ့ဒီစကားကထွက်မလာခဲ့ပါဘူး။ကျွန်တော်မပင်မမအောင်မေရဲ့အမေတက်တောင်လှုပ်ပေးချင်လို့ပါ။အဲ့ဒီအချိန်မှာနေမင်းနဲ့သူ့အမေစကားပြောနေတော့မှဖုန်းဝင်လာပါတယ်။ဟန်ဆာဆိုတဲ့သူကဖုန်းခေါ်လာတာဖြစ်ပြီး message လည်းပို့ထားပါသေးတယ်။လွှမ်းလိုက်တာဗျာလို့ပို့လာတာပေါ့။ဟင်ဘသူကဒီလောက်ညနေမှဖုန်းခေါ်တာလဲသားရဲ့။အော်ကျွန်တော်အတွင်းရေးမှုပါမေအလုပ်ကိစ္စရှိလို့ခေါ်တာပါ။ကျွန်တော်အပြင်ထွက်ပြီးပြောလိုက်အောင်မယ်နော်။အေးပါသားလေး။နေမင်းကဖုန်းမကင်လိုက်ပေမဲ့ဟန်ဆာက message ထပ်ပို့လာပါတယ်။ဟိတ်နေမင်းပထမအကျွေးရဲ့အတိုးပေးရမယ့်ရက်ရောက်ပြီဆိုတာမမိတ်နဲ့မင်းငါ့ကိုလိမ်ဖို့ကြိုးစားရင်မင်းရဲ့အိမ်ကိုမင်းရှို့ပြစ်မယ်နော်။ဟင်ဒုက္ခပါပဲ။ပတ်စံဘယ်ကနေသွားရှာရမလဲ။စဉ်းစားစမ်းစဉ်းစားပါအောင်ကွာတခုခုနီးလန်းရှိရမယ်ဟာဘာကားအကောင်းစားလဲဘလောက်မှတော့မစီးရသေးဘူးစက်တောင်နိုးလို့မရတော့ဘူးငါ့ကိုဒုက္ခပေးနေပြီဒီကားကိုအရှိတ်သေးရအောင်တွန်းရအောင်မယ်အရေးထဲမထားရင်နေပူလောင်ပြီးကားပန်ရှင်ငါ့ကိုပြောနေပါအောင်မယ်ဟေးတထင်းနေမင်းအဲ့ဒါဘာလုပ်တာလဲကွာစူပါကားကြီးကိုဘာလို့တွန်းနေရလဲဘာလို့ဆက်မနိုးတာလဲကွာမဟုတ်ပါကွာမင်းကဘာမှမသိပါဘူးမနှက်ခင်လေ့ကျင့်ခန်းလုပ်နေရပါမြို့မှာဆိုရင်တော့ဂျင်ရှိရလေကွာဒီမှာမရှိတော့ကာတွန်ပြီးလေ့ကျင့်ခန်းလုပ်တာပါဟာအော်ငါတော့စီကုံသွားတာလားဘာလားလို့ထင်နေတာသွားပြီနော်အဲ့ဒီအချိန်မှာအကျွေးတောင်းတဲ့သူက message ထပ်ပို့လာပါတယ်ပတ်စံမြင့်မြတ်ရှာနိုင်ပါစေနော်ငါမင်းကိုစိတ်ပူလို့ပါကွာအေးပါငါသိပါတယ်ကွာမင်းကဘာလို့တလောက်တောင်မှစက်တိုက်တောင်းနေရလဲငါ့ကိုဖီအားတွေပေးနေရလားဒါပေမဲ့ငါထပ်ပေါက်နေလဲရှာလို့မတွေ့သေးဘူးပဲဘယ်လိုလုပ်ရမလဲနေမင်းလည်းနီးလန်းရှာနေတုန်းမှာပဲနွားတစ်ကောင်ရဲ့အော်တန်ကိုကြားလိုက်ရပါတယ်သူကချက်ချင်းပဲအကြံတစ်ခုရသွားပါတယ်အော်သိပြီကွာသိပြီပတ်စံရမဲ့နီးလန်းငါသိပြီကွာချမ်းသာတဲ့သူတွေကနွားနဲ့ဓာတ်ပုံရိုက်ရုံနဲ့ဒီနွားချက်ချင်းပဲအထက်တန်းစားနွားဖြစ်သွားမယ်သူ့ရဲ့ကလေးကလည်းအထက်တန်းစားနွားဖြစ်ပြီးဈေးကြီးကြီးနဲ့ရမယ်ရင်းနှီးမြုပ်နှံဖို့အကောင်းဆုံးပဲကွာအဲ့လိုတွေ့ပြီးနွားကိုခေါ်ကရွာထဲကိုထွက်သွားတယ်ဆိုင်တဆိုင်မှာရွာသားတွေကစုဝေးနေတာသူမြင်လိုက်ရပါတယ်သူရက်ပြီးအော်ပြောလိုက်တယ်ထ
ဒီနေ့ငါမှာပစ္စည်းကောင်းကိုပြเสียရှိတယ်ချမ်းသာခြင်းတဲ့သူတွေဒီဘက်လာခဲ့ပါဒါအထက်တန်းစားနွားกว่าတထေးစာတွေကျွေးလာတာမြက်မစားတော့အကောင်စားအစားစာပဲစားတာအဲ့ဒါကြောင့်ဒီနွားတာမန်တဲ့ဈေးကြီးတယ်မင်းတို့ဘဝတွေငါလိုမျိုးတိုးတက်သွားလို့ငါမင်းတို့ပြန်ရောက်ပိတ်ချင်လို့ပါဝယ်ကြမလားဘလို့နွားမာတော်မှတထေးမျိုးရိုးရှိသေးရလားအဲ့ဒီအထက်တန်းစားနွားလေရောက်ထုံတက်လို့လားကွာမရဘူးဗျမရဘူး तू ကအညစ်ကြေးတွေနဲ့မတွေ့ချင်ဘူးလေရေကန်ထဲမှာဇိမ်နဲ့အနားယူတာပဲသိတာအေးကွာဒီလိုအထက်တန်းစားနွားမွေးလိုက်တော့ငါတို့လည်းချမ်းချမ်းသာသာနဲ့နေရမှာပေါ့ငါတို့အလက်လောက်ဆရာမလို့ပဲနဲ့အေးစိနေလို့ရပြီပေါ့ဟုတ်တယ်ဦးလေးရေဦးလေးကတော့အမြင့်ဆူးရှာတာပဲနေမင်းကနွားရဲ့အစွမ်းစားတွေကိုပြောပြလိုက်တော့အားလုံးကအိတ်ကက်ထဲနိုင်ပြီးပတ်စံပေးဖို့အစင်းသင်းဖြစ်သွားကြတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲမင်းသူကနေမင်းကိုဖြတ်ပြီးမေးလိုက်တာတော့နေမင်းမှာနွားဘယ်နှကောင်ရှိရလဲတကောင်ပဲရှိတာကွာဒီတကောင်ကအကောင်စားနွားလေဘလို့တကောင်ပဲရှိအောင်ဘာလို့လာရောက်တာလဲမင်းကိုယ်တိုင်မွေးပြီးကိုယ်တိုင်ချမ်းသာအောင်လှုပ်လိုက်ပေါ့ဒါမှမဟုတ်တထေးနေမင်းကလေပန်းပြီးရွာသားတွေကိုနွားလင်ရောင်းဖို့ကြိုးစားနေရလားမဟုတ်ပါဘူးဟုတ်တယ်ဟာမင်းတို့ပြောတာလဲအကျိုးကြောင့်စီလျော်သားပဲဒါတော့တမင်တသက်လိန်တာအသိတာကြီးပဲလေအထက်တန်းစားနွားဆိုတာဘယ်မှာရှိမှာလဲဟိုးမကြီးမင်းရဲ့နွားမျက်စားလိုက်ပြီးတွေ့လားကဲပြောလေနေမင်းဒါဘာကိုဆုတ်လို့တာလဲအေးပါကွာငါသူ့ strawberry sauce နဲ့ wagyu stick ကျွေးဖို့မိတ်သွားလို့ပါသူပိုက်စာညာပါလာသားကြီးရေသွားကြရအောင်ဒီလူတွေမရှောင်းပေးတော့ဘူးသူတို့ကတန်ဖိုးမှမသိတာနေ့တိုင်းပို့ဆိုးလာပြီငါအမှန်တရားကိုတက်သိပြရတော့မှန်းနဲ့တူတယ်ဟဲ့လူတွေလက်ကားစားချင်ကြလားဗျစားမယ်လေစားချင်တာပေါ့လက်ကားကျွေးမယ်ဆိုရင်တော့စားမှာပေါ့စားချင်တယ်ဆိုရင်တော့ကျွန်တော်နောက်ကိုလိုက်ခဲ့ကြအဲ့ဒါဆိုလဲသွားကြမယ်ဟေ့နေမင်းကတော့စိတ်ပြက်အားငယ်ပြီးငုတ်တုတ်ထိုင်နေရှာတယ်ပြီးတော့သူ့ရဲ့ပတ်စံရှာတဲ့လမ်းကြောင်းကိုဝင်ရှုပ်ပြီးပိတ်ပင်လိုက်တဲ့မင်းသူကိုလည်းတေးထားလိုက်တယ်ကောင်စုပ်မင်းသူမင်းကငါရဲ့တငယ်ချင်းကောင်မဟုတ်ဘူးပဲငါအခက်ခဲဖြစ်နေလို့ပတ်စံရှာနေတာကိုဘာလို့လာပြီးတော့ဝင်ရှုပ်တာလဲမင်းလာမယ့်ချိန်မဟုတ်ဘူးလေကွာဟမ်တွေ့လားဘာလို့ဖုန်းခေါ်လာလဲဟယ်လိုဘလို့လဲကွာဟေးနေမင်းအပြင်ခဏထွက်ခဲ့အောင်ငါမှမင်းတို့ surprise ရှိရယ်ဘာ surprise လဲကွာမင်းပြောတာနဲ့ငါတော့မှရင်ခုန်လာပြီအေးပါမြင်လာခဲ့အဲ့ဒါမှမင်းသိလိမ့်မယ်ဒါနဲ့မင်းအခုဘယ်မှာလဲငါ့ကိုပြောပြစမ်းပါမမကျန်လမ်းသွယ်သုံးမှာပါမြင်လာခဲ့နော်အေးပါကွာအေးပါငါမြင်လာခဲ့ပါမယ်ဘာ surprise လဲကွာ तू ပြောတာလေရင်ခုန်မို့ကောင်းလိုက်တာနော်မင်းသူကနေမင်းကိုချော့ပြီးတော့မင်းအတွက် surprise ရှိတယ်လို့ပြောလိုက်ကြပါနေမင်းလည်းကြချင်းချစ်ချင်းပဲထွက်သွားတော့တာပေါ့ဒါပေမဲ့တကားကိုဖွင့်လိုက်တဲ့အချိန်မှာနေမင်းရဲ့မျက်နှာမူရာကချက်ချင်းကြီးပြောင်းလဲသွားတော့တာပဲဟမ် surprise တငယ်ချင်းလာကွာမြင်လာဒီနေ့တော့အားရပါရစားမယ်ကွာနေမင်းကစပွဲပေါ်အစားတောက်တွေကြည်လိုက်တော့အရန်ကိုအရသာရှိတဲ့စားတောက်ကောင်းတွေအများကြီးကိုတွေ့ရပါတယ်ဒါပေမဲ့သူ့စိတ်ထဲမှာတော့တခုခုမတင်ကားစရာကြီးဖြစ်ပြီးစနိုးစနောင်ဖြစ်နေပါတယ်အော်နေမင်းလာလေကွာမင်းဘာလို့တကားမှရက်ညာလဲကွာလာအေးပါကွာအေးပါနေမင်းစပွဲမှာဝင်ထားလိုက်တာနဲ့တင်အားလုံးကအစားတောက်တွေကိုတကယ်ကိုအငမ်းမရစားကြတော့တာပဲဒါပေမဲ့နေမင်းရဲ့မျက်နှာကတော့မကောင်းပါဘူးတခုခုကြိုသိနေတယ်လို့မျိုးပါပဲကဲအားလုံးပဲအားရပါရစားကြပါနော်ဒီနေ့ကတထေးကြီးနေမင်းရဲ့အောင်မြင်မှုတွေပြုလုပ်တဲ့ဂုဏ်ပြုစားပွဲပေါ့ဟုတ်တယ်မလားတထေးကြီးနေမင်းဟုတ်လေရပါတယ်ကွာမင်းသူကအစားတောက်တွေပြေးဝမှာပြီးနေမင်းကတိုင်ခံကျွေးမှာလို့ပြောလိုက်တယ်နေမင်းလည်းမငင်းရှာပါဘူးအစားတောက်တွေကိုထိုင်ကြည့်ပြီးပတ်စံဘယ်လောက်ကြမလဲလို့တွက်ချက်နေရတယ်ပြီးတော့ဒီအခြေအနေကနေဘယ်လိုမျိုးလှစ်ပြေးရမလဲဆိုတာပဲကောင်းစားနေတော့တာပဲအစားတောက်တွေအားလုံးတွေကုန်ကြငွေကတော့ဒီမှာပါရှင်အော်ခဏလေးနော်အော်သိပြီမိတ်နေတာပတ်စံကကားနောက်ခန်းမှာရှိရဲသွားယူလာအောင်မယ်အော်ဘာမှမဖြစ်ပါဘူးနေမင်းအခုခေတ်မှာဘယ်သူမှငွေသားမသုံးဘူးကွာကဲဆန်ရှင်ကျူအာကုတ်ရှိလားဗျမင်းလိုအပ်တယ်ဆိုရင်အမြဲတမ်းစင်နေရှိရနော်ဟယ်လိုဟမ်ဘလို့လဲငါကောင်ရဘာတိန်တန်းချီတန်နဲ့ stock share တွေဈေးထိုးကျသွားပြီဟုတ်လားအေးပါငါခုပဲလာခဲ့မယ်ဟေးမင်းသူမင်းရပတ်စံနဲ့အရင်စိုက်ပြီးရှင်းထားပြီးပါအောင်ကွာငါခုအကြီးကျယ်ပြဿနာတက်နေလို့အရင်ဆုံးမြန်သွားရတော့မယ်ငါထင်သားပဲနေမင်းကသူ့ရဲ့ခုခုဖုံးကွယ်ဖို့အတွက်လူတိုင်းပေါ်မှာဟန်ဆောင်မျက်နှာပုံစွတ်ထားတာပဲဒါကြောင့်မို့လဲမင်းသူကနေမင်းဟာအခုလက်ရှိမှာအဲ့ဒီလိုမျိုးပတ်စံရှိတဲ့တထေးတယောက်လုံးဝမဟုတ်ဘူးဆိုတာကိုရှာနှုံပြေသိချသွားပါတော့တယ်ညမိုးချုပ်လာတဲ့အခါနေမင်းလည်းပေးမနွမ်းနေပြီးစိတ်ပြက်လက်ပြက်နဲ့သူ့အိမ်ကိုပြန်ရောက်လာခဲ့တယ်အိမ်ရောက်တော့သူ့အမေက
နေမင်းတားပြန်လာပြီလားမနဲ့ပြန်ကြရင်အမေကတားအတွက်လူပွဲကြီးတစ်ခုလှုပ်ပေးမလားလို့ရွာတွေကလူတွေအားလုံးလည်းဖိတ်ထားတယ်တားတလောက်အောင်မြင်နေတာကြည့်ပြီးသူတို့တွေအားလုံးအားကျနေကြမှာတားရဲ့တောက်ကြားလိုက်ရတဲ့နေမင်းကရှင်ထဲမှာစိုးနှင့်သွားပြီးသူ့အမေကိုပြေးဖက်လိုက်ပါတယ်အမေတားအမေကိုအရင်ချစ်တယ်နောက်ရက်တွေမှာဘာပဲဖြစ်လာတားလှုပ်ခက်သမျှအရာအားလုံးကအမေအတွက်ပဲဆိုတာယုံကြည်ပေးပါနော်အမေဘာတွေလျှောက်ပြောနေရလဲတားရဲ့တားလူတော်လူကောင်းမယ်ဘာကိစ္စတားကိုဒုက္ခပေးနိုင်မှာလဲကဲပါတားရဲ့ရေချိုးပြီးတော့အနားယူလိုက်အောင်မနေ့ပြန်ကြရင်တားခက်ခက်ညာညာရှိနေရမယ်လေဟုတ်ကဲ့ပါအမေဒီနောက်နေမင်းကအခန်းထဲဝင်ပြီးမှန်ထဲမှာသူ့ကိုယ်သူပြန်ကြည့်နေမိပါတယ်အခုချိန်မှာသူ့စီမှာပိုင်ဆိုင်မှုဆိုလို့ပါရှိလဲလို့တွေးနေတာပါဒီလေဆွဲတာအစိဆိုရင်ပြဿနာတွေပြေလည်သွားမှာပဲအကျိုးရှင်ဟမ်ဆန်သူ့ဘယ်လိုပြောရပါမလဲဟိတ်နေမင်းဘာလို့ငါအကောင့်နဲ့ပတ်စံမလာသေးရလဲဘာလဲမင်းကငါနဲ့လာပြီးကစားချင်နေလားကွာခဏလေးပါတတိရဲ့ကျွန်တော်တရက်လောက်ပဲအချိန်ပေးပါအခုကျွန်တော်နီးလန်းရှာနေလို့ပါဗျအချိန်ထက်မပေးနိုင်တော့ဘူးတရက်လည်းမရအောင်တညလည်းမရတော့ဘူးကွာငါမင်းကိုပြောထားပြီးသားလေမင်းသာငါ့ကိုလိန်နေဆိုရင်ငါကိုယ်တိုင်မင်းရွာကိုလိုက်လာခဲ့မယ်မနှက်ဖြန်မင်းတို့အိမ်မှာအလူပွဲရှိတယ်ဆိုတော့ဧည့်သည်ကြီးတွေကိုကြိုဆိုဖို့ပြင်ထားလိုက်နော်မနှက်ဖြန်သာပတ်စံမရရင်မင်းရဲ့အလူပွဲကြီးကအတုပပွဲဖြစ်သွားလိမ့်မယ်နော်ဗျာတွေးစမ်းပယ်လဲကနေထပ်ပေါက်ရှိလဲဆိုတာတွေးစမ်းပါဟမ်နေမင်းတယောက်ဘာလို့မှမသိပဲစိတ်ညစ်နေတဲ့အချိန်မှာသူငားလာတဲ့စပေါ့ကားလေးကိုလမ်းမြင်လိုက်ရပါတယ်ဒါပေမဲ့စီကလည်းကုန်နေပါပြီဟုတ်တယ်ဟာငါသာဒီကားကိုသွားပေါင်လိုက်ရင်အကျွေးဆက်ဖို့တော့လောက်မှာပဲဒါပေမဲ့စီမရှိဘူးပဲဟာဘလို့လောက်ရမှာလဲကွာအော်ဟုတ်ပြီမင်းတို့ရှိရပဲဘသူကများဗီဒီယိုကောခေါ်လာလဲကွာဟယ်လိုတငယ်ချင်းမင်းတို့မင်းဘာလုပ်နေရလဲဟာမြင်ကွင်းကဘာလို့အမြင့်ကြီးဖြစ်နေရလဲဟုတ်တယ်ကွာငါအီးပါနေလို့အိမ်သားခေါင်မိုးပေါ်လှုပ်ထားလေမင်းဘာကိစ္စရှိလဲပြောအေးမင်းတို့ရငါအခုတလုံးမှာပတ်စံအရန်ဖြုံးလိုက်လို့ငါပတ်စံတွေကုန်သွားပြီကွာကျန်တဲ့ပတ်စံကလည်းမြို့မှာရှိတာဆိုတော့မင်းစီမှာပတ်စံနည်းနည်းလောက်ချီးပေးပါအောင်ကွာကားစီထည့်ဖို့အတွက်ပါမင်းပတ်စံကမြို့ထဲမှာတကယ်ရှိတယ်ဆိုတာသိချရဲ့လားဟာသိချတာပေါ့မင်းလို့တန်းရချီတန်တဲ့တထေးကြီးဟာကိုအိတ်ကက်ထဲပတ်စံတော့မစီမံခန့်ခွဲနိုင်ဘူးဆိုတော့တကယ်ကိုထူးဆန်းလွန်းနဲ့နော်အေးပါဟာငါ့ကိုပတ်စံချီးပေးစမ်းပါငါပြန်ဆက်ပေးပါမယ်အေးပါမင်းရဲ့ကျူဟာငါ့ကိုပို့ထားပေးလိုက်မင်းကွာငါအီးပါတဲ့အချိန်ကိုနှောက်ရှက်ရက်တယ် yes အခုတော့ကားသွားပေါင်လို့ရပြီဟေးနေမင်းရေမင်းရတော့ကွာစီရပြီဆိုတာနဲ့နေမင်းဟာကားကိုပေါင်ပေါ်လိုက်ရှာပေမဲ့ကားကဈေးကြီးလွန်းတာကြောင့်ဘယ်သူမှမယူရဲကြပါဘူးအိုးဟိုတလောက်ကားအကောင်းစားလားဟာငါမှပတ်စံအလောက်မရှိဘူးကွာတခြားနေရာမှာသွားပေါင်ပါအရင်စီးကြီးတယ်ဟာပြီးတော့ထိုင်ခုံက၄ယောက်စာပဲပါတာငါကားအကြီးကြီးပဲလိုချင်တာကွာထိုင်ခုံမြများပါတဲ့ဟာနေမင်းကနေရာတော်တော်များများကိုသွားခဲ့ပေမဲ့သူ့ကားကိုဘယ်သူမှစိတ်ဝင်စားကြဘူးအခုဆိုရင်ကားထဲကစီရလဲကုန်ခါနီးနေပါပြီတလောက်တောင်ဝေးကြီးမောင်းလာခဲ့တာကိုအခုချိန်နဲ့ဘယ်နေရာမှပေါင်လို့မရသေးဘူးစုပ်ပိတ်လိုက်တာကွာနေမင်းကစိတ်တက်ကြပြီးအားရော့နေတဲ့အချိန်မှာပဲသူလှမ်းကြည့်လိုက်တော့ဆိုင်းဘုတ်တစ်ခုကိုသွားတွေ့ပါတယ်အဲ့ဒီဆိုင်းဘုတ်မှာရေးထားတာကတော့ကံကောင်းချင်တီယိုလာပါလို့ရေးထားတာပါနေမင်းကအဲ့ဒါကိုဖတ်ပြီးတာနဲ့ကားကိုချက်ချင်းရှက်လိုက်တယ်ဒီနေရာကကန်ဆန်းရမယ့်နေရာလောင်ကစားရုံဖြစ်မယ်ဆိုတာကိုသူနားလည်သွားတယ်အဲ့ဒီလိုမျိုးစွန့်စားရတဲ့စိတ်နဲ့ပဲကားတော့ဆွဲနှုတ်ပြီးကားထဲကဆင်းကအဲ့ဒီနေရာစီကိုတန်တန်မတ်မတ်ရှောက်သွားပါတယ်ငါခုနှစ်နော်ငါတော့8ပါဟာတွေ့လားဆရာရဲ့ကျွန်တော်ပြောသားပဲဟာငါကိုကွာငါနိုင်ပြီနော်ဟာကွာရှုံးမြန်ပြီသွားပြီဟာဒီလောက်ပတ်စံမြင်မြင်ရတာလားဟာအားလုံးပဲဗျကျွန်တော်တယောက်လောက်ပါချင်လို့ရလားဗျမင်းကဘာတူလဲ
ကျွန်တော်ကပတ်စံမရှိပါဘူးဗျာဒါပေမဲ့ကျွန်တော်မှတန်ဖိုးကြည့်ပြီးအရန်စိန်ကြတဲ့ကားအကောင်စားတစ်စီးတော့ရှိရဲ့ဗျဟိတ်ဆရာကြီးဒီကောင်ကမြို့ပေါ်မှာချမ်းသာလာပြီးအိမ်ပြန်လာတာမကြသေးဘူးဗျဖြောင်းတွေအောက်ခြေကောင်တွေဖယ်ဆန်းကွာတိုင်ခံစော့မဲ့လက်ကြီးသမားတထေးကြီးလာနေပြီကွာကြွပါဆရာကြီးကြွပါဖိတ်ခေါ်ပါတယ်ဗျဟာဟာတထေးကြီးဖြစ်တာလားငါသူစီးလာတဲ့ကအရန်ဈေးကြီးပါတယ်ဆရာမင်းရဲ့ကောင်အကဲခဲရတာတော့3,000လောက်တော့တန်လိုက်မယ်ကွာ3,000တောင်လားဟုတ်တယ်ဗျဒီစေးပဲကြောက်ယူသွားလိုက်ကားတော့ငါသိမ်းထားလိုက်မယ်ဟဲ့ကဲဒါဆိုငါတို့စားလိုက်ကြရအောင်နော်ကဲဟော်ရီယာကောင်မလေးချောလေးကဖဲချက်ဝေတော့မယ်နော်ကောင်မလေးတဲ့လားသူ့မျက်နှာလဲသူပြန်ကြည့်အောင်ကဲလာပါအိုးဖဲကအကောင်စားပဲဟာ300ထပ်မယ်နော်ဟင်ဘာလဲဟာငါရှုံးမြန်ပြီဟာရပြီကွာကဲနှစ်ခါရောက်လာပြီနော်အိုးဟိုဖဲကထက်ကောင်းမြန်ပြီဒီတစ်ခါ300ထိုးမယ်ကွာဟာငါထက်ရှုံးမြန်ပြီကွာရှုံးမြန်ပြီဟာအရန်လွယ်တယ်ဟာ3ခါထက်ရောက်လာပြန်ပြီနော်အိုးဟိုဖဲကကောင်းမြန်ပြီဒီတစ်ခါအကုန်ချမယ်ကွာရှိတာအကုန်ချဟာထောင်ချောက်တယ်ကြသွားပါပြီအော်တွေ့ပြီဟာဒီလိုပါဆရာကြီးငါလည်းကုန်ထိုးမယ်ကွာဟမ်ဘာလို့ဒီတစ်ခါထပ်ပြီးတော့အရှုံးမပေးရတာလဲဗျခါတိုင်းလဲကျွန်တော်အရှုံးပေးနေရပဲအဲ့ဒါသားကောင်မြားခေါ်တဲ့နီလန်တစ်ခုတတ်ပဲကွာဘာပြောချင်တာလဲဗျဒီမှာကြည့်လေကျွန်တော်က6ပါဒါပေမဲ့ငါ9လေဟာမဖြစ်နိုင်တာဗျာမဖြစ်နိုင်တာဟေးတပိတ်သူ့ရဲ့ကောင်ကိုသွားသိမ်းလိုက်စမ်းဟုတ်ကဲ့ပါဆရာဟာနေအောင်လေနေအောင်ဟာလေမင်းကတားကောင်များခေါ်ပြီးတော့တခါတည်းနဲ့အပြတ်သက်ဝါမျိုးပြစ်မလို့လားကွာနားကြီးရဲ့ကွာဟဲ့ကောင်တွေမင်းတို့ဘာလို့ရှက်နေရလဲဟာသူ့ရှင်းပြလိုက်စမ်းသိစမ်းဒီခါမလုပ်ပါနဲ့ကွာသိစမ်းတော်ပါတော့သိစမ်းရဲရီလာနေပြီရမယ်ကွာသိစမ်းဘာရဲရီလာနေပြီဟုတ်လားအားလုံးထွက်ပြေးကြဆိုပြေးဟာနားလိုက်တာကွာမင်းသူမင်းဘလို့လုပ်ပြီးတိတာလဲကွာငါဒီမှာရှိနေတယ်ဆိုတာငါလို့စုံထောက်တယောက်ကမတိပဲနေပါမလားမင်းကငါ့အိမ်ရှိကနေမောင်းဖြစ်သွားတာ哦အဲ့ဒါနဲ့ငါလည်းနောက်ကနေလိုက်လာတာပေါ့ဒါနဲ့မင်းရောဘာကိစ္စနဲ့လောင်းကစားတွေလုံညာလဲအဲ့ဒါမကောင်းဘူးဆိုတာမသိဘူးလားကွာငါအပြင်းပြေဆုံးရုံတတ်ပါကွာမင်းလိန်ပြောနေတယ်ဆိုတာငါသိရင်နော်ဟဲ့ကောင်နားရဲကွာနေမင်းအမှန်တရားကိုလက်ခံလိုက်စမ်းပါချမ်းသာတဲ့တထေးမျက်နှာဖုံးချွတ်လိုက်ရုံနဲ့မကပဲအားလုံးအခုထပ်ပို့ပြီးပြက်စီမသွားခင်မင်းအခုပဲရှက်လိုက်တော့မင်းသူမင်းငါ့ကိုရမ်းထင်သေးလွန်းနေပြီငါ့လိုတထေးအဆင့်တန်းဘယ်တော့မှဆင်းရဲသွားမှာမဟုတ်ဘူးကွာနေခင်းတော့လူမိုက်တအုပ်ကမင်းကြောင်ပြောနေတာငါတွေ့ခဲ့တယ်ကွာအေးမပြောနဲ့တော့ငါလောင်းကစားလုပ်နေတာငါ့အမေကိုသွားမပြောနဲ့နော်ဒါဆိုရပြီနေမင်းကိုမင်းဘလောက်ထိလိန်နေအောင်မလဲနေမင်းကတော့အမှန်တရားကနေထွက်ပြေးလေအချိန်တွေကပိုဆိုးလာလေပါပဲအကျွေးတွေလည်းတင်းနေတယ်လို့ငားထားတဲ့ကားလည်းဆုံးရှုံးသွားခဲ့ရပါတယ်ဒါပေမဲ့သူကအမှန်တရားကိုလက်မခံနိုင်သေးပဲတထေးမျက်နှာဖုံးကိုဆက်ပြီးတော့တက်ထားတော့မှာပဲအမေအိပ်ပျော်သွားပြီလားမသိဘူးတကယ်နားလိုက်တာကွာအမလေးတာဘယ်ကနေပြန်လာလဲဘာလို့ဒီလိုအခြေအနေတွေဖြစ်နေရလဲတားရဲ့ကျွန်တော်မတော်တဆထိခိုက်မိအောင်လေးပါအမေဆေးရုံသွားမလားတာမသွားတော့ပါဘူးအမေကျွန်တော်ဘာမှမဖြစ်ပါဘူးခဏလောက်အိတ်လိုက်တက်တာသွားမှာပါအမေမနေ့ပြန်အလူအတွက်ငွေပဲကနေရတာလဲတားတီကိုစရောက်တဲ့နေရပေးထားတဲ့ပတ်စံတွေလေဒါဆိုကျွန်တော်သွားနားတော့မယ်နော်အမေအေးပါတားရဲ့တားတကယ်ရောအဆင်ပြေရလားဟုတ်ကဲ့ပါအမေကျွန်တော်အဆင်ပြေပါတယ်ကျွန်တော်တို့ဘာမှစိတ်မပူပါနဲ့နေမင်းတယောက်အခန်းထဲကိုရောက်တော့သူလဲငိုပါလေရောပြဿနာတွေကိုဖြေရှင်းဖို့လမ်းစာပြောင်းနေပြီးဗတ်ပေါင်းစုံကနေပိတ်မိနေပါပြီဒါပေမဲ့သူဖန်တီးထားတဲ့ပြဿနာတွေကတော့ပိုပြီးကြီးထွားလာနေပါတယ်ငါသားလေးဘာတွေများဖြစ်နေရလဲမသိဘူးနောက်နေ့မနက်မှာတော့သူ့အိမ်မှာပဲအလူပွဲကြီးကိုစီစီကကကျင်းပပါတယ်အများစုကတော့နေမင်းတယောက်တလောက်ထိအောင်မြင်သွားတာကြည့်ပြီးဘ
နာလိုတွေဖြစ်နေကြတာပေါ့ဒါပေမဲ့မင်းသူကတော့အခြေအနေကိုစောင့်ကြည့်ပြီးနေမင်းရဲ့မျက်နှာမူရာကိုတတိထားမိသွားတယ်သူအောင်သက်သက်နဲ့အတင်းကျပ်ကိုပြုံးနေရတယ်လို့ပါပဲဒီနေ့တော့အမေတကယ်ဝမ်းသာတဲ့သားရဲ့ငါသားအမေအတွက်နှစ်သားလေးကြလာတယ်လို့ပဲဟုတ်ပါမလားအမေယာသေမင်းတမန်များဖြစ်နေမလားမသိဘူးနေမင်းကတော့သူ့ကိုကြိုဆိုတဲ့ဒီအလူပွဲကြီးထဲမှာအကျွေးရှင်တွေရောက်လာမလားဆိုပြီးတထိတ်ထိတ်နဲ့တန်တရားဝင်နေတာပေါ့အပြင်ပန်းကကြိုဆိုပွဲဖြစ်နေပေမဲ့သူ့မျက်နှာကတော့ဒေါကပြပါဒတွေရောက်နေတဲ့သူလိုပါပဲသူတို့ကသူပြန်လာတော့ကြိုဆိုနေကြတာဆိုပေမဲ့သူ့မျက်နှာအမူအရာတော့တခုခုကြောက်ရွံ့နေတဲ့ပုံစံပဲဟေးငါလူပြိုကြီးကတကယ်ကိုချောချောတန်းတန်းခန့်ခန့်လေးနော်ငါ့ကိုစိတ်ဝင်စားပါအောင်လားငါ့ကိုလည်းမျက်စိတွေထည့်ပါအောင်ဟဲ့အမေဖြစ်သူကတားကိုကြိုဆိုတဲ့အကြောင်းပြောခါနေဆက်ဆဲမှာရုတ်တရက်ကားဘရိတ်အုပ်တန်ကျင်းဆိုပြီးပွဲတဲ့ကိုမောင်းဝင်လာပါတယ်ဟာအဲ့ဒါနေမင်းရဲ့အကျွေးရှင်ဟမ်ဆန်နဲ့သူ့ရဲ့တပည့်တွေပေါ့လူမစတိုင်နဲ့ပွဲတဲ့ကိုတန်းပြီးရှောက်လာတာတပည့်တွေလက်ထဲမှာလည်းဒုတ်ကိုစီနဲ့အမလေးအလူပွဲကြီးကအကြီးကျယ်ပါလားတန်း100တန် CEO နဲ့တကယ်ကိုထိုက်တန်ပါပြီတဲ့။အိုးမင်းကနေမင်းရဲ့တငယ်ချင်းလားကြွပါရှင်ကြွပါအမေသူနဲ့စကားပြောမနေနဲ့နောက်ကိုစုပ်ခဲ့ပါအမေဟမ်ပါရီလဲသားတတိရဲ့ကျွန်တော်တောင်းမှန်ပါတယ်အမေပွဲကိုမဖြတ်စည်းပါနဲ့ဗျာကျွန်တော်ပတ်စံရှာပြီးတတိကိုပြန်ဆက်ပါမယ်ကျွန်တော်ပေးထားတဲ့ဂတိကိုမဖြတ်ပါဘူးဗျာအာဟာဘာလဲဘာတွေဖြစ်ကုန်တာလဲဘာတွေလဲငါတွေးထားတဲ့အတိုင်းတစ်ထပ်သေးပဲနာသွားလားသားမင်းတို့ကငါသားကိုဘာလို့တီလို့လှုပ်တာလဲဟမ်ဘာလို့လှုပ်တာလဲအားလုံးပဲနားထောင်ကြစမ်းမင်းတို့ပြောနေတဲ့အောင်မြင်လာပါကြီးရဲ့ချမ်းသာလာပါကြီးရဲ့ဆိုရယ်ဟောရီယာနှစ်သားလေးကလေမြို့မှာကြမ်းတမ်းတဲ့ကူလီလောက်စားနေတဲ့ကောင်ကွာပေါင်ထားတဲ့အိမ်ကိုပြန်ရွေးဖို့ငါစီကနေသိန်း100ချီးသွားတာပြီးတော့ချမ်းသာကြောင်ကြွားချင်လို့ကားအကောင်စားသွားငါစီးတာသူဆွဲထားတဲ့ဆွဲကြိုးကလည်းအတုကြီးကွာထွင်းရွာသားတွေလည်းအဲ့ဒါကိုကြားတော့တူတူနဲ့အတင်းပြောပြီးနေမင်းကိုကဲရဲ့ရှုံချတဲ့မျက်လုံးတွေနဲ့ကြည့်ကြပါတော့တယ်ဟာနောက်ဆုံးတော့လေအားလုံးကအတူတွေကြီးပဲလားဟိုမှာကြည့်စမ်းတထိန်မျက်နှာဖုံးစွတ်ထားတဲ့ကောင်ဟုတ်ပါဟဲ့ငါတို့လိုစင်းရဲသားချက်အတူတူပဲလာပြီးတော့များဟန်လုံနေသေးတယ်အမေတာတောင်းမှန်ပါတယ်အမေရဲ့တာမိုက်ပါအမေကိုလှုပ်ကြွေးဖို့ပတ်စံမရှာနိုင်ခဲ့ဘူးအမေကိုပြောခဲ့တဲ့စကားတွေဘာတစ်ခုမှမလုပ်နိုင်ခဲ့ဘူးတာမာနကြီးပြီးကြွားဝါခြင်းလို့တာကိုကူလီထမ်းတဲ့ဘဝဖုံတွေသေးတွေနဲ့ညစ်ပတ်နေတာဘသူ့ကိုမှမမြင်စိတ်ချင်းဦးလေအမေနဲ့ရွာသားတွေကိုလိန်ဖို့မျက်နှာဖုံးစွတ်ခဲ့မိတာပါတာကိုခွင့်လွတ်ပါအမေရဲ့အချိန်တွေသာပြန်လှည့်လို့ရရင်တားတာမျိုးဘယ်တော့မှမလုပ်ပါအမေရဲ့တာကိုခွင့်လွတ်ပါနော်ဟဲ့ကောင်ငိုးမနေနဲ့မင်းငိုနေလဲအကျွေးကကြေသွားမှာမဟုတ်ဘူးနော်ဒီမှာမင်းတို့ကငါသားကိုဘာလို့လာဆဲနေရလဲဘာလို့လာအော်နေရလဲ तू ဆင်းရဲတာဖြစ်ဖြစ်လူလိမ်ပဲဖြစ်ဖြစ် तू ကငါသားပဲဘသူမှ तू မထိနဲ့ဒီမှာအန်တီသားအန်တီမြေကွက်ကိုပြန်ရွေးပေးဖို့ပတ်စံချီးသွားတာလေအဲ့ဒါဆိုရင်အခုချက်ချင်းအဲ့ဒီမြေကွက်ကိုကျွန်တော်ပြန်လွှဲပေးလိုက်လေဟဲ့ကောင်တွေဟုတ်ကဲ့မျက်နှာကြည့်တာနဲ့စိတ်ကိုတိပါတယ်ဗျတိပါပြီနင်တို့ငါဘာလို့ကြမလို့လဲဟေးငါအမေကိုလှုပ်စမ်းငါအမေကိုလွတ်စမ်းဟုတ်လားကွာရောဒီမှာလက်မှတ်ထိုးလိုက်စမ်းဒီမှာအကျွေးဆက်ဖို့ဒီမြေကွက်ကိုလွှဲပေးလိုက်အဲ့ဒါဆိုရင်မင်းရဲ့အမေကိုလွှတ်ပေးမယ်တကယ်လို့လက်မှတ်မထိုးဘူးဆိုရင်တော့မင်းအိမ်ရောဒီအလူပွဲကြီးရောအကုန်မိရှုပ်ပစ်မယ်ကွာကြားလားအိုးဖျားရေအိုးငါလက်မှတ်ထိုးရမလားမထိုးရဘူးလားထိုးလိုက်စမ်းမြင်မြင်ယူပြီးတော့လက်မှတ်မြင်ထိုးလိုက်ဟေးနေကြပါအောင်ကွာဘယ်ကိုလောနေရလဲဟမ်ခမရတို့အကျူရအတိုးနှုံး20ရာခိုင်နှုန်းတောင်လေဒါဥပဒေကအတိမတ်မပြုတ်ဘူးအတိုးအရှမ်းများလို့နဲ့ဟေးကောင်မင်းကဘာမို့လို့လဲမင်းဝေးမပါနဲ့မင်းသိချင်နေလို့လားဟောတွေ့လားဟုတ်တယ်မလားအေးကွက်တိပဲကိုကြီးကွက်တိပဲကျွန်တော်ချက်ချင်း net idol ဖြစ်တော့မယ်မင်းပါရီယူးကြောင်လာလှုပ်နေရလဲကြည်ထားကြပါမိဘပြည်သူတို့အခုကျွန်တော် live လွှင့်နေတာကြည်တဲ့သူသိန်းချီရှိတယ်ဟာအားလုံးပဲ screenshot ရိုက်ထားကြနော်တပ်တွေအထောက်ထားအပြည့်စုံပဲဒီနေ့တော့ပုံမှန်တွေအများကြီးနဲ့ညှိတော့မယ်ထင်တယ်တော်စမ်း live လွှင့်တာရက်လိုက်စမ်းဟေးရွာသားတို့အားလုံးပဲဝိုင်းဖမ်းကြဟေးဟေးဘာလုပ်နေရလဲသူ့ထိုးလိုက်စမ်းဟမ်တလောက်တောင်လားမလှုပ်နဲ့နော်ရဲရီလာနေပြီအခုချက်ချင်းလက်နဲ့ချဟဲ့လူနေမင်းဆိုတဲ့ကောင်ကကျွန်တော်စီမှာအကျွေးတင်နေတာဗျကျွန်တော်မှာစာချုပ်ရှိတယ်
ဒီစာချုပ်ကတရားမဝင်အတိုးနှုန်း20ရာခိုင်နှုန်းလေတရားရုံးကအကာအကွယ်မပေးဘူးအဲ့ဒါကိုရဲစခန်းရောက်မှဆွေးနွေးကြတာပေါ့ဥပဒေအတိုင်းပဲသွားကြမယ်အခုတော့လက်နက်ကင်ဆောင်မှုနဲ့ချင်းချောက်မှုပုံမှန်နဲ့ရင်သွားလိုက်အောင်ဟေးရဲတပ်ဖွဲ့တို့ဒီမှာနောက်တစ်ယောက်ရှိသေးတယ်ဗျမင်းကတော့လှုပ်ပြီဟမ်ဆန်နဲ့သူ့တပည့်တွေပြင်ရွာတွေကအတူကြီးစားတဲ့သူပါလက်နက်ကင်ဆောင်မှုချင်းချောက်မှုနဲ့ဥပဒေသတ်မှတ်ချက်ထက်ကျော်လွန်ပြီးအတိုးနှုန်းယူမှုတွေနဲ့အားလုံးအဖမ်းခံလိုက်ရပါတော့တယ်အမေရဲ့တားတောင်းမှန်ပါတယ်တားမိုက်မဲခဲ့ပါတယ်တားကိုချမ်းသာတယ်လို့မျိုးဟန်ဆောင်ချင်လို့နောက်ဆက်တွဲဖြစ်လာမဲ့စိုးကျိုးတွေကိုမှီသွားခဲ့တယ်တားလှုပ်ခဲ့သမျှအရာအလုံးကအပေါ်ရန်အခွန်နဲ့ကြီးပါပဲနောက်ဆိုတားတာမျိုးဘယ်တော့မှမလုပ်တော့ပါဘူးဗျာအမေသားကိုအပြစ်မတင်ပါဘူးတားရဲ့အမေကိုယ်တိုင်လည်းမှားခဲ့တာပဲတားကိုကြောင်းထားဖို့အကျွေးတွေကိုအတိုးနဲ့သွားချိမိတာအမေရပဲအထီးကတရက်ခန့်ပါနောက်ဆိုတာကိုသင်ငန်းစာယူကြမယ်နော်တားရဲ့အကျွေးတွေထပ်ပြီးတော့မရှာကြတော့ဘူးရှိသလောက်နဲ့ပဲနေကြမယ်နော်တားကို့မှရှိရလေးနဲ့ပဲရှောင်ရဲတင်းနဲ့ကြပါစို့လားတားရဲ့မိခင်နဲ့သားနှစ်ယောက်စလုံးဟာအကျွေးချင်းမိရာကနေသင်ငန်းစာအသီးသီးရရှိသွားကြပါတယ်။သူတို့ဟာအကျွေးနွန်ထဲမှာဝတ်လိုက်တယ်လို့မျိုးဆင်းရဲဒုက္ခရောက်ခဲ့ရပြီးနောက်ဆိုတာမျိုးထပ်ပြီးမလုပ်ရတော့ပါဘူး။နောက်ပြီးလောင်ကစားဝိုင်းလည်းရဲဖမ်းတာခံလိုက်ရပါတယ်။နေမင်းကတော့ငားထားတဲ့ကားကိုပြန်အပ်လိုက်ရပါတယ်။ဘာလို့လဲဆိုတော့သူကကားပိုင်ရှင်မဟုတ်တဲ့အတွက်သူများစီလွှဲပေးလို့မရလို့ပါပဲ။ဘလို့လဲနေမင်းဒီတခါကိုတထေးမျက်နှာဖုံးစွတ်လိုက်ရတာပါသင်ငန်းစာတွေရခဲ့လဲကွာငါသိလိုက်ရတာတော့သူများပတ်စံနဲ့ဟန်လောက်ရှိုးထုတ်ရတာအေးမတန်မှစိတ်ဆင်းရဲစရာကောင်းတယ်ကွာငါစိတ်ချမ်းသာရတဲ့ရက်တရက်မှမရှိခဲ့ဘူးငါအမှန်တရားနဲ့ပြေးလေအကျွေးတွေကပိုတိုးလာလေပဲအကျွေးကိုအကျွေးနဲ့ဖုံးဖိဖို့စူးစမ်းတာထွက်ပေါက်မဟုတ်ဘူးကွာငါသာအစတည်းကအမှန်တရားကိုလက်ခံခဲ့အခြေအနေကတလောက်ထိကြီးထွားလာမှာမဟုတ်ဘူးအဲ့ဒါငါရလိုက်တဲ့ဘဝသင်ငန်းစာပဲမင်းသူရေအေးပါကွာအဲ့လိုတွေးမြင်လဲကောင်းတာပေါ့ကွာဝမ်းသာပါတယ်တငယ်ချင်းကျေးဇူးများတက်ပါတယ်တငယ်ချင်းမင်းသူရာမင်းသာမရှင်ငါတို့ဒုက္ခလလတွေ့နေပြီအေးကွာမင်းပြန်လာတဲ့ဟာတခုခုထူးဆန်းနေတယ်ဆိုတာငါသတိထားမိလို့ပါဒါနဲ့တကယ်တော့မင်းကဘာလုပ်တာလဲမင်းသူတကယ်တော့ငါစပိုင်လေစပိုင်ဘလို့စပိုင်လဲမင်းသူစပိုင်ဆိုတာသူများကိစ္စကိုလိုက်ဆက်စုနေတယ်လို့မျိုးကွာတတင်းတွေကိုလိုက်ပြီးအနှံ့ခံနေပေါ့ကွာအေးကွာပြောပြစမ်းမအောင်မင်းသူဘာလို့လာပြီးတော့စုံစမ်းတာလဲကွာဟောပြောပြရင်လျှို့ဝှက်ချက်ဖြစ်ပါတော့မလားကွာပြောပါအောင်ကွာဘာလာစုံစမ်းတာလဲမြင်ပြောမကြခင်မင်းသိရမှာပေါ့ကွာမင်းရတော့ကွာတငယ်ချင်းကိုများလာပြီးလျှို့ဝှက်နေသေးတယ်နေမင်းကမင်းသူနဲ့တူတူကိုပြန်သုံးသက်ပြီးတဲ့နောက်သူမပြောမဆိုနဲ့ထွက်လာခဲ့ပြီလို့လုပ်ငန်းခွင်ဖုန်းဆက်ပြီးတောင်းပန်ခဲ့ပါတယ်။လုပ်ငန်းခွင်ကနားလည်ပေးပြီးသူ့ကိုအလုပ်ပြန်ဝင်ဖို့ခေါ်ခဲ့ပေမဲ့နေမင်းကညှင်းပယ်ခဲ့ပြီးအိမ်မှာပဲအလုပ်လုပ်တော့မယ်လို့ပြောခဲ့ပါတယ်။အဲ့ဒါကြောင့်လုပ်ငန်းခွင်ဘက်ကလည်းသူအိမ်မပြန်ခင်ကကြံခဲ့တဲ့လစာကျွေးတွေကိုလွှဲပေးခဲ့ပါတယ်။နေမင်းဟာအဲ့ဒီပတ်စံတွေကိုရင်းနှီးလုပ်ပြီးသူ့အမိနဲ့တူတူလေယာစိုက်ပျိုးရေးလှုပ်ကိုင်ပါတယ်။အချိန်တည်းမှာပဲသူက online ရော offline ပါစာသင်ပြတဲ့ဆရာတယောက်ဖြစ်လာခဲ့ပြီးအကျွေးတွေအကုန်ကျေတဲ့အထိပတ်စံတွေအများကြီးရှာနိုင်ခဲ့ပါတယ်။သူ့အမေကိုလည်းကောင်းကောင်းမွန်မွန်လှုပ်ကျွေးနိုင်ခဲ့ပြီးအဲ့ဒီအချိန်ကစလို့နေမင်းဟာအတူအယောင်တထေးမျက်နှာဖုံးနဲ့မရှိတော့ဘဲနဲ့လက်ရှိဘဝမှာပဲပျော်ရွှင်စွာနေထိုင်သွားပါတော့တယ်။ဟုတ်ကဲ့ပါရှင်ဇလန်းလေးပြီးသွားပါပြီ။ဒီဇလန်းကနေပြီးတော့ဘဝသင်ခန်းစာတွေအများကြီးရှာသွားလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။